မင်္ဂလာပါကလေးတို့ရေခေတိုက်ကဒီနေ့ကလေးတို့တွေကိုမြန်မာစာဖတ်တာရဲ့ကိုသင်ကြားပါမယ်နော်ကလေးတို့ဒီနေ့သင်ယူရမယ်သင်ခန်းစာကောင်းစဉ်ကတော့သင်ယူပို့ဆောင်ရေးရင်များဆိုတဲ့သင်ခန်းစာလေးကိုသင်ယူကြပါမယ်နော်တော့ကလေးတို့ကဒီနေ့သင်ယူပို့ဆောင်ရေးရင်များဆိုတဲ့ကောင်းစဉ်သင်ယူရမှာဆိုပြီးသင်ယူပို့ဆောင်ရေးရင်များဆိုတဲ့စကားစုလေးကောင်းစဉ်ရဲ့အထိတ်တွေကိုကလေးတို့ဘယ်လိုနားလဲဒီအဲ့တော့ဒီတိုင်းတော့ server ကြီးတွေကိုအပုတ်ရှင်ကြီးတွေ server ရှင်ကြီးတွေမှတ်ပါကိုတင်ယူရမယ်သင်ခန်းစာရဲ့ခေါင်းစဉ်ရဲ့အထိတ်တွေကိုကအရင်ကဆုံးနားလေဘူးကနော်အဲ့တော့ကလေးတို့ကစာတပုတ်ကိုဖတ်တော့မယ်ဆိုလို့ရှိရင်ခေါင်းစဉ်ကိုဖတ်လိုက်လို့ရှိရင်ဟာကြောင်းရပါလေဆိုတော့စာပြီးတော့စိတ်ဝင်စားဖို့ရှိတယ်နော်အဲ့တော့ခေါင်းစဉ်လေးကဘာကြောင်းရည်ရွတ်ထားလဲဆိုတာစာပိုက်တွေဖတ်ကြည့်လို့ရှိရင်เนาะခေါင်းစဉ်ကဘာကြောင်းရည်ရေးထားလဲဆိုတာမျိုးမျိုးသိရှိမှာเนาะခေါင်းစဉ်ရဲ့အထိပ္ပယ်လေးအရင်ဆုံးလေ့လာကြည့်ကြပါเนาะတည်ယူပို့ဆောင်ရေးရင်များဆိုတော့ခေတ္တကဒီစကားစုခေါင်းစဉ်ကိုနှစ်ပိုင်းဖွဲ့လိုက်ဟုတ်ပြီเนาะအဲ့တော့တည်ယူပို့ဆောင်ရေးကိုတစ်ပိုင်းဖွဲ့မယ်ရှင်များကိုတစ်ပိုင်းเนาะတေယူပို့ဆောင်ရေးဆိုတဲ့စကားစုလေးရဲ့အထိတ်လေးတို့လို့နားလည်ဖို့ပါလေစဉ်းစားကြည့်ပါနော်ဒီစကားလုံးလေးဒီဝဟာရလေးဟာဘာအထိတ်ပဲပါလေဆိုတော့အရင်ဆုံးစဉ်းစားဖို့လိုအပ်တယ်ဖြစ်ကုန်တယ်အဲ့တော့ကိုယ်ဘလို့နားလည်ဖို့ပေါက်လိုက်တေယူဆောင်ရေးဆိုတော့ဒီချက်ထားရေးဂျစ်စီးလေးကိုတည်သွားတာကိုပြောတာဟာတေယူပို့ဆောင်ရေးဟုတ်ပြီနော်အဲ့လိုမျိုးစဉ်းစားခိုင်းတာနော်ဒီလိုဒါမှမဟုတ်လို့ရှိရင်တည်ယူပို့ဆောင်ရေးဆိုတော့ပစ္စည်းတွေကိုပဲတည်တာမဟုတ်ဘူးလေတည်တယ်ဆိုတာဟာအနေရကနေပဲတည်ရဘူးပို့ပေးတယ်ဆိုတော့လူမှုတွေကိုလည်းခီးသွားလို့ရှိရင်အနေရနေတည်ရအောင်ပို့ပေးတာပဲလေပို့ဆောင်ပေးတယ်ဆိုတော့အမှုန်းတာပဲအဲ့လိုမျိုးလေးနော်ဒီလိုစဉ်းစားနေတည်ပေးတာနော်ဒီလိုတော့ကိုဝဟာရတစ်ခုကိုပွတ်ကျွေးပြီးဆိုလို့ရှိရင်ဒီဝဟာရစက္ကန့်လုံးပေးတာအားကြောင်းရလေးကိုပြောထားတာလေဆိုတော့ဟာဒီချိန်တိုင်းပြောသွားသလိုကိုလိုက်ပြီးခလေးလေးတော့ပုံနောက်ကလိုက်ပြီးတော့တွေးတော့ဘူးပေါ့နော်တော့ဒီချိန်တိုင်းကခလေးလေးဆိုရင်တည်ယူပို့ဆောင်ရေးဆိုတဲ့နေ့ပြမယ်နော်အဲကော်ပီစီတစ်ခုခုပဲဖြစ်ဖြစ်ဟုတ်ပြီနော်ကော်ပီစီတစ်ခုပဲဖြစ်ဖြစ်ဘာမှမလို့ရှိရင်လူပဲဖြစ်ဖြစ်ဘာမှမဟုတ်တလိဆန်လေးတွေပဲဖြစ်ဖြစ်ဘာမှမဟုတ်အပင်တွေပြိုးပင်လေးတွေပဲဖြစ်ဖြစ်ပေါ့နော်အပင်ကတော့အပင်ကြီးလို့ပြောပါဘူးတို့ပင်လေးတွေအပင်လေးတွေပဲပေါ့အပင်လေးတွေကိုတနေရာကနေပြီးတော့မှတခြားတနေရာကိုတည်ဆောင်ပြီးတော့ပို့ဆောင်ပြီးရဲ့ကိုအိမ်ပို့ဆောင်ရေးလို့အဲ့တော့ဒီနေရာကနေပြီးတော့ဒီဘက်နေရာကိုပို့ပြီးတော့တခြားတနေရာကိုပို့ပြီးရဲ့အဲ့တော့ဒီနေရာကနေပစ္စည်းကိုတည်လာတယ်ဒီဘက်ကိုတခြားတနေရာကိုပို့ပြီးရဲ့ဆိုတာအဲ့ဒါတည်ယူပို့ဆောင်ရေးဆိုတဲ့အဲ့တော့ပစ္စည်းတစ်ခုပစ္စည်းပဲဖြစ်ဖြစ်အဲအခြားသောပစ္စည်းရဲ့ပြည့်လူပဲပြည့်အလူဆိုတဲ့ဒီတိုင်းပဲအသေးသားတစ်ခုကနေပြီးတော့မှနောက်သေးသားကိုခရီးသွားခြင်းနဲ့ဆိုရှင်လေဒီသေးသားကသူကနောက်တစ်နေရာကိုသွားဖို့လို့ဆိုရှင်နောက်တစ်နေရာကိုသွားတာကိုသွားတယ်သူ့မှာဘာလို့လဲဆိုချားပြန်လက်လျှောက်သွားပြရပါအဲ့လိုမျိုးပေါ့တော့အရင်ကရင်းနေမပေါ်မြင်အချိန်ကာလနေလူတွေကမြင်းတွေကိုအသုံးပြုပြီးတော့မှခရီးသွားကြတယ်တယ်နော်အော်နောက်ပိုင်းကိုတက်လာတဲ့အခါကျတော့ရှင်နေကိုအသုံးဟုတ်တယ်နော်ပို့မှုအရင်အချိန်ကာလကဒီရှင်နေမပေါ်ခင်အချိန်ကာလပေါ့နော်ဒီတည်ယူပို့ဆောင်ရေးရှင်နေမပေါ်ခင်အချိန်ကာလကတော့လူတွေဟာအတနေရာကနေပြီးတော့အခြားတနေရာကိုသွားမယ်ဆိုလို့ရှိရင်မြင်းနေစီးပြီးသွားရတယ်ဒါမှမဟုတ်လို့ရှိရင်လမ်းလျှောက်ပြီးသွားရတယ်ဟောမြင်းမစီးနိုင်ဘူးမြင်းမရှိတဲ့နေရာတွေကဟာနေတဲ့လူတွေကြတော့အခြားတနေရာနဲ့အခြားတနေရာကိုခီးသွားမယ်ဆိုလို့ရှိရင်ဒါရှောက်ပြီးသွားရတာရှိတယ်အခုမှမြင်းရှိတယ်ဆိုလို့ရှိရင်မြင်းစီးပြီးသွားရတာရှိတယ်ပစ္စည်းတွေကိုလည်းဒီတိုင်းပဲပစ္စည်းတွေကိုတင်တဲ့အခါကျလို့ရှိရင်မြင်းတိရစ္ဆာန်တွေအသုံးပြုပြီးတော့မှခံပိုးပြီးတော့မှအခြားတနေရာနေတနေရာကိုပို့ဆောင်ပေးရတယ်အဲ့ဒါကရင်းနေမပေါ်ခင်အချိန်ကာလတုန်းကတိမ်ကိုပို့ဆောင်ပေးဖို့လူသားတွေဟာတိရစ္ဆာန်တွေအသုံးပြုပြီးတော့ပြုလုပ်ခဲ့တယ်ဆိုတာကလေးလေးတို့မှတ်တယ်เนาะတော့ဒီနေ့ကတေယူပို့ဆောင်ရေးရင်များအကြောင်းကိုဒီလိုက်ကစမတင်ခင်မှာရင်းနေမပေါ်ခင်ချိန်ကာလတော့ကလူသားတွေဟာဘယ်လိုရှင်သန်ရက်တည်ခဲ့တယ်
တဲ့ယူပေါ့စာလေးတွေကိုဘယ်လိုလုပ်ခဲ့လဲဆိုတဲ့အကြောင်းအရင်ဆုံးရှင်းလိုက်တာပြောပြတယ်နော်ဒီလိုအဲ့တော့နေရာတစ်နေရာကနေအခြားတစ်နေရာကိုပို့မယ်ဆိုလို့ရှိရင်ဓာဝါရီကိုအသုံးပြုဓာဝါရီမှာတော့ငင်းကိုအများဆုံးအသုံးပြုတယ်နော်ဒါကတော့မြေမရှိတဲ့နေရာမှာလိုလမ်းလျှောက်ပြီးတော့လူကထမ်းပြီးတော့နေရာတရားခီးသွားပြီးတော့မှအဲဟိုပြန်ရောင်းဝယ်ရင်တော့ဒါဖြစ်ပုံသေးတာပုံပွဲတာပဲဖြစ်ဖြစ်တစ်ခုခုလုပ်ခဲ့ကြတယ်နော်ဟိုအတော့ပဲဆိုရင်ခုလုပ်ခဲ့ကြအဲ့တော့ကလေးတို့ကတိမ်ပိုးဆောင်ကြီးဆိုတဲ့ဒိတ်ပဲဝယ်ဘော်ဒီအောင်နားလေတော့နော်အဲရင်เจ้าကိုပြောမယ်ချင်တယ်ရင်နော်ရင်ညာဒီမိုရေးတဲ့ခါကျရင်တစ်ခုမှတ်ထားနော်တတိထောင်ပါရက်ပလက်ရေးချင်ညကလေးတက်နော်ရရေးချညလေးတက်ပါဟုတ်ပြီနော်သူ့မှာရေးချပါတယ်နော်လေးလေးတို့လေးလေးတို့ကလေအဲလေးရင်ကိုရေးတဲ့ရင်နဲ့ဒီရင်ကိုရေးတဲ့ရင်နဲ့မှားပါဆိုလို့နော်လေးရင်ကိုရေးတဲ့ရင်ဟာရေးချမှာပါဘူးမြန်မာဝေါ်ခန္ဓာစကားလုံးလေးတွေကိုသိချမှတ်ပါနော်ဒီရင်လေးကိုရေးတဲ့ရင်ကတော့ရေးချပါတယ်ဆိုမှတ်ပါဘူးနော်ဒီကြကအဲ့ဒီခုဘာကြောင့်ပွဲရလဲဆိုတော့နောက်ပိုင်းကြလို့ရှိရင်နောက်တစ်ပတ်သင်ခန်းစာကြောက်ပြီးပြောပြမယ်နော်ဒီတစ်ပတ်ကတော့ play လို့တလောက်ပဲမှတ်ထားပါဘူးနော်အဲ့တော့ play ရင်လည်းရေးတဲ့ရင်ဟာရေးချမပါဘူးဒီရင်ကိုရေးတဲ့ရင်ကရေးချောက်ဟုတ်ပြီနော်အဲ့တော့ဒီရရေးချမြကလေးတဲ့ရင်ရဲ့စကားလုံးလေးရဲ့အဓိပ္ပာယ်ဘာကိုပြောတာလဲဆိုတော့ဒီအစင်းနေမိုးပဲဖြစ်ဖြစ်ဒီနော်စင်းနေမိုးဆိုတာကထားပါတော့ဟိုကားစီးသွားတာလေနော်အဲ့တော့ခလေးတို့ကရင်းဆိုရင်မျက်စိတွေပေါ်ပါတယ်နော်ကားလို့ပါတော့ပေါ့ကားစီးသွားတော့အဲ့ဟိုဘာလဲဒီရထားစီးသွားတာအဲ့ဒါမျိုးလေအဲ့တော့စီးနေဖို့ပဲဖြစ်ဖြစ်တော့ဘာလို့ရှိရင်ပုံပစ္စည်းတွေကိုတနေရာကနေပြီးတော့အခြားတနေရာကိုပို့ဆောင်ပေးဖို့ပဲဖြစ်ဖြစ်အသုံးပြုရတဲ့အခါဘာအားနဲ့အသုံးပြုရလဲဆိုတော့ဆက်အားတော့တွန်းအားတော့ဆွဲအားတော့လေအဲအသုံးပြုပြီးတော့ရွေ့ရှားစီတဲ့အရာကိုရင်လို့ဟုတ်ပြီနော်ရင်ရဲ့အဓိပ္ပာယ်လေးကအဲ့ဒါလေဟုတ်ပြီနော်စီးနေဖို့အတွက်ပဲဖြစ်ဖြစ်ဒါမှမဟုတ်ရင်ပုံပစ္စည်းတွေကိုတနေရာကနေတနေရာကိုတည်ယူပို့ဆောင်ရဲ့အတွက်ပဲဖြစ်ဖြစ်ဟိုကဆက်အားဆွဲအားတွန်းအားဆိုတဲ့အဲ့လိုရွေ့ရှားစေတဲ့အရာပေါ့နော်ရွေ့ရှားစေတဲ့အရာအသုံးပြုတဲ့အစီအဲ့တော့ဒါကိုဘာလို့ခေါ်တာလို့ရင်လို့ဟုတ်ပြီနော်ရွေ့ရှားစေတဲ့အရာကရင်ပါအဲ့တော့အဲ့ရင်ဟာဘာပါလို့ရေးချပါတယ်နော်လဲရင်ရေးလို့ရှင်လဲရရဲ့ရင်ဟာရေးချမနော်အဲ့တော့ဘာကြောင့်ရေးချပါလဲလဲရင်မှာဘာကြောင့်ရေးချမပါရတာလဲပြီးလို့ရှိလို့ရှင်ဒီရင်ကိုရေးတဲ့ခါမှာဘာကြောင့်ရေးချပါရတာလဲတချေထားရေးဆိုလို့ရှင်တချေထားရဲ့နောက်တစ်ပတ်သင်ခန်းစာလေးကိုလေးလေးတို့သင်ပေးပါနော်အဲ့ဒီအချိန်ကြာလို့ရှင်တော့လေးလေးတို့တိတိကျကျမှတ်ထားပေးပါနော်ဒီနေ့သင်ခန်းစာလေးဘယ်လောက်ပဲမှတ်နော်ရတာဆိုရင်ဆက်သွားမယ်เนาะအဲ့တော့တည်ယူပို့ဆောင်ရေးရင်များဆိုတော့အဲ့တော့လူတွေစီးနေလိုက်ပါဘူးဖြစ်ဖြစ်ကုန်ပစ္စည်းတွေကိုတနေရာကနေတနေရာကိုပို့ဆောင်ပေးဖို့အတွက်အသုံးပြုတဲ့ရင်ဟုတ်ပြီเนาะအဲ့ဒီရင်တွေကဆွဲအားပဲဖြစ်ဖြစ်တွန်းအားပဲဖြစ်ဖြစ်ဒါမှမဟုတ်ရှင်တစ်ခုခုပေါ့เนาะဆက်အားနဲ့ပဲဖြစ်ဖြစ်ပြုလုပ်ထားတဲ့အရာကိုရင်နေတဲ့အကြောင်းဒီနေ့ဒီเนาะအဲ့ဆိုရင်ခင်ဗျားတို့ရင်နေမြင်ဖို့လားတည်ယူပို့ဆောင်ရေးနဲ့ပတ်သက်တဲ့ရင်တွေခင်ဗျားတို့မြင်ဖို့လားမြင်မှုမဲ့နော်မြင်မှုလေးဒါပြောတော့နေတော့ပတ်ဝေးခြင်းပါပဲဒီရင်တွေကအများကြီးရှိတာ哦တဲ့နော်အဲ့တော့မြင်မှုလေးမဲ့စီးလဲစီးမှုလေးမဲ့တဲ့နော်ကိုယ်တိုင်းလဲစီးနေဖလေးမဲ့ကိုယ်တိုင်းလဲမြင်မှုလေးမဲ့အဲ့တော့ခြေလိုက်ကကိုကလေးလေးတို့ကိုပုံလေးလေးနော်တော့ကလေးတို့မြင်မှုပြီးသားအဲပတ်ဝေးခြင်းမှာမြင်မှုပြီးသားရှိနေမယ်နော်ကလေးလေးအဲ့တော့ဘာပုံလေးလဲဘာရင်နေလဲဆိုတာကိုကြည့်ပါနော်ဒီပုံလေးကိုကြည့်ပါဦးလေးလေးအဲ့ဒါပါကားလေးမော်တော်ကားဟုတ်တယ်နော်ဘယ်တစ်ခုပြောမယ်နော်ခြေလိုက်ကဒါဟာကားကိုကားပုံလေးပြတာမြင်ဇာတ်လေးကအများကြီးရှိရနော်ကားမျိုးစားတွေကလည်းအများကြီးရှိဟုတ်တယ်နော်အဲ့တော့ကားစီးသွားမယ်ဆိုရင်တနေရာကနေပြီးတော့အခြားတနေရာကိုခီးသွားမယ်ဆိုလို့ရှိရင်ကားစီးရဟုတ်တယ်နော်ကိုယ့်ရင်ခေတ်ကတော့ရှေ့မှာပြောခဲ့ရည်ကားတွေမပေါ်ခင်တဲ့အချိန်ကာလတော့ကလူသားတွေကလမ်းလျှောက်ပြီးသွားရတာရှိတယ်အမှန်ကလို့ရှိရင်မြင်းတွေစီသားတွေစီပြီးတော့မှခရီးသွားရတာရှိတယ်။ဟုတ်ပြီနော်။တိတ်ခဏနိုင်ရမှနေတဲ့လူသားတွေဆိုလို့ရှိလို့ရှိရင်ကလပ်အုပ်ကြီးတွေကိုအသုံးပြုပြီးတော့ကလပ်အုပ်ကြီးတွေကိုစီးနေပြီးတော့မှတနေရာကနေတနေရာကိုခရီးထွက်ကြရတယ်။ဟုတ်ပြီနော်။ဒါကတော့သူတနေရာဒေသမှာအသုံးပြုတဲ့အဲဒါအသုံးပြုနိုင်တဲ့ဒေသဝါလက်ဆိုင်နေပြီနော်။
တဲ့ကနိုင်ရမှာကြတော့တဲထဲမှာသွားရအောင်။အိုးတဲထဲမှာသွားရလို့ရှိလို့ရှိရင်ညင်းထက်တလက်ဟုတ်တလက်အုပ်မှာပို့ပြီးတော့ငါအသုံးဝင်ဘူးလေ။ဟုတ်ပြီနော်။အဲ့တော့ဒီကားမပေါ်ခင်တော့လူသားတွေအသုံးပြခဲ့ရနော်။အော်ဒီကားတွေကိုတီထွေလိုက်ပြီးတဲ့အခါကျတော့လူသားတွေကတီထွေလိုက်ပြီးတဲ့အခါကျတော့ကားတွေပေါ်လာပြီလေ။အဲ့တော့ဘဒဝါတွေလည်းပင်ပန်းတာပေါ့။လူသားသူတို့လည်းလူသားတွေလိုပဲတက်ရှိပဲလေ။ဟုတ်တယ်။အဲ့တော့သူတို့လည်းပင်ပန်းတဲ့အခါကျတော့သူတို့အနာပေးလိုက်ပြီးသုံးလို့ကားရီတော့လာလေတနေရာကနေပြောတနေရာကိုသွားဖို့အတွက်ဆိုပြီးတော့ကားရီကိုစီးပြီးတော့ဟုတ်တယ်နော်ဘာရီရှိတယ်တော့မေးရင်နေထဲမှာလေအများကြီးပဲနော်ခလေးတို့ပန်ဝေးချင်မှာခလေးတို့သုံးစီးစီးလို့စီးနေကြနေစင်စီးနေကြခြင်းနေလဲခလေးတို့တိလိမ့်မယ်ဘာမလို့ရှိလို့ရှိရင်လဲခလေးတို့ညင်ဘူးတဲ့ရင်နေလဲရှိလိုက်မှာနော်ဒါကိုယ်တိုင်းလဲစီးဖို့မယ်ဒါမှမဟုတ်ရှင်ကိုယ်တိုင်းမစီးဖို့ပဲမယ်ညင်ဘူးတွေ့ဘူးတဲ့ကြည့်တွေ့ဘူးတဲ့ခြင်းနေရှိမှာနော်အဲ့ဒီယင်ကိုစဉ်းစားကြည့်နော်ဒီယင်ကကြတော့မိရထားဣထားအစီဘူးလားဒူဂျုံကျက်ကျက်ဒူဂျုံကျက်ကျက်ဆိုပြီးယထားစီရတာတိတ်ကြိုက်တဲ့ကလေးလေးတွေရှိကောင်းလိမ့်မယ်နော်အဒီရှင်လိုက်လိုက်ယထားစီရတာကြိုက်အဲ့တော့ကလေးလေးတို့တွေမှာယထားစီရတာကြိုက်ဟင်ဒါကစီရပျော်စရာကြီးတယ်အဲ့တော့ယထားစီရတာကြိုက်တဲ့ကလေးလေးတွေကတော့တိတ်နော်ယထားစီရတဲ့အရာကားစီရတာတော့ဘူပျော်စရာဘာယထားစီလို့ရှိရင်လေအဲလက်ခွေးပြင်းလေးကိုမြင်ရတယ်အဲဒီကောင်းလေတန်းရရဒီကောင်းလေတန်းအောင်ရှူဆိုင်ခွင့်ရရမြင်ခွင့်နေရပြည်တော့ဟာဒါကယထာလမ်းပေါ်မှာမြင်ရတဲ့မြင်ခွင့်နေရအဲ့တော့တခုပြောရအောင်မယ်နော်အဲ့တော့ယထာလမ်းယထာကယထာလမ်းပေါ်မှာပဲသွားလို့ရအဲ့တော့ကားဟာကားလမ်းပေါ်မှာပဲမောင်းလို့ရတယ်ယထာဟာယထာလမ်းပေါ်မှာပဲမောင်းလို့ရတယ်ယထာဟာကားလမ်းပေါ်မှာမောင်းလို့မရဘူးเนาะก้าหาเลยยถาลั้นบ่มามาซะสิครับเนาะเอ้อยีนเนမျိုးซ้าบ่มามูตีပြီးတော့ลั้นเนี่ยแหละช้าว่าเลยตะดิทําเนาะแต่ตรุก็တော့เบบ่มาเว้ยต้องเอาหูยาได้ยีนป้องบ่มาเว้ยมาหูยาได้ยีนดิเนาะไอ้တော့ก้าโหมียถาโหอ๋อดีมาติมพอโหเลโหฤาริหาแล้วบาเว้ยတော့တေယူပို့ဆောင်ရေးရှင်နေပဲဒီဟုတ်တယ်နော်တင်မောဆိုလို့ရှိလို့ရှိရင်ဆက်တက်ဟုတ်တယ်နော်တင်မောအကြီးကြီးကလေးတို့မြင်မှုနိုင်တယ်အဲပြီးလို့ရှိလို့ရှိရင်လက်နဲ့လှော်ရတဲ့လှေလေးတွေကိုမြင်မှုနိုင်တယ်ဟုတ်တယ်နော်ဒါမှမဟုတ်လူစီးတင်မောနှစ်ထပ်တင်မောလောက်လေးတွေပဲကလေးတို့စီးပူးတဲ့ဟာမျိုးမြင်နိုင်တယ်ဟုတ်တယ်နော်အဲ့တော့တင်မောကကြတော့မမသွားမှာအုပ်ပုံးပေါ်မှာသွားလို့ရခုနကားမောင်းတဲ့လမ်းပေါ်မှာတင်မောမောင်းလို့ရမရဘူးလေဟုတ်တယ်နော်တော့မြေထားမောင်းတဲ့မြေထားလမ်းပေါ်မှာသင်မောင်းမောင်းလို့ရလားလေမောင်းလို့ရလားတင်ချေလော်လို့ရလားညအောင်လေအဲ့တော့ဒီသင်ယူဖို့ဆောင်ရည်ရင်ဟာဘယ်ဟာဘယ်မှာပဲသွားလို့ရတာဘယ်ဘယ်လမ်းကိုပဲအသုံးပြုရတာရေလမ်းကိုပဲအသုံးပြုရတာနော်ဘုံပေါ်မှာမောင်းလို့ပြရအောင်အဲ့ဒါကိုမှတ်ထားဟုတ်ပြီနော်ကဲအဲ့ဒါဆက်ကြည့်မယ်ဟိုးဒီမြိုင်ဒီဟုတ်တယ်နော်ဒီမြိုင်ကြီးကအဲ့တော့ကလေးလေးတို့လေမြိုင်ရကြတော့လေသူကပုံပုံမှာတော့ပုံပုံမှာတော့သွားတယ်ဒါပေမဲ့ပုံပုံမှာပြန်သွားပုံပုံကနေတစ်ဆင့်မှဖယ်လို့သွားလေတဲ့ကိုပြန်တန်းပြီးတော့အခြားတနေရာကိုလူသားတွေကိုအိမ်ဆောက်ပြီးတာဟုတ်ကဲ့နော်အဲလူသားတွေဘယ်ဖြစ်ဖြစ်တလေးဆန်တွေဘယ်ဖြစ်ဖြစ်အစားအသောက်တွေဘယ်ဖြစ်ဖြစ်ကုန်ပစ္စည်းတွေဘယ်ဖြစ်ဖြစ်ဟုတ်နော်ဒီလေမြိုင်ကြီးနဲ့တနိုင်ငံနဲ့ဒီနိုင်ငံကနေပြီးတော့အခြားတနိုင်ငံကိုသွားတဲ့အခါကြောင်ရှိလေးမြန်ကိုအသုံးပြုအဲ့ဒီမြန်ကဒီချောင်းကနေခွာရတယ်ခြေမျိုးစားပေါ့ဟုတ်ပြီနော်အဲ့တော့ခြေမျိုးစားတွေကိုခြေလိုက်ကအခုပြောပြပြူသွားပြီနော်ခလေးလေးတွေပန်ဝေးခြင်းမှာပုံတက်တယ်နေဟာအများကြီးတခြားရှင်နေလဲရှိနိုင်တယ်နော်ခလေးလေးတို့ဒါဒီခြေလိုက်ကခလေးလေးတို့ကိုအကြမ်းမြင်ပြောသွားတာနော်ခြေဘူးကအားဖြင့်ချုံုံပြီးပြောသွားတဲ့သဘောပဲတခြားသောရှင်နေဘာတွေရှိသေးလဲခလေးတို့ပန်ဝေးခြင်းမှာခလေးလေးတို့လေးလောင်ကြည့်ပါဒီခြေတိုက်ပြောရတဲ့ရင်လေးတော့ပဲမှတ်မထားပါနဲ့เนาะခြေတိုက်စာတင်တိုင်းကလေးလို့သတိပေးရเนาะခြေတိုက်ပြောသလောက်ပဲမမြင်ပါနဲ့တိုက်ပြောသလောက်ပဲမတွေးပါနဲ့ခြေတိုက်ပြောတာထက်ပူပြီးတော့တွေးတတ်အောင်စဉ်းစားပါ။ခြေတိုက်ကဒီပုံလေးကိုပြောသွားပြီးခုနပြသွားတဲ့ညင်းပြသွားတယ်။တင်မောတွေလေးပြသွားတယ်။တွောသွားတယ်။လေးရင်မြန်ပြသွားတယ်။ငါတို့ကဝေးချင်ပါချာဘာရင်နေရှိသေးတော့ငါတို့စီလို့ရတဲ့ရင်ဒီဘာရင်နေရှိသေးတော့ဆိုတာကိုကလေးတို့ကိုယ်တိုင်စဉ်းစားကြည့်ပါနော်။ဒီလိုက်ကအဲ့ဒါကိုယ်တိုင်စဉ်းစားတတ်စေချင်လို့အပုံမပြောသွားတာ။ဟုတ်ပြီနော်။အဲ့တော့ပြောသလောက်ပဲနားမထောင်ပါနဲ့
ပြောရချက်ပို့ပြီးတော့စဉ်းစားပါเนาะဒီလေးဟုတ်ပြီအဲ့ဒါဆိုလို့ရှိရင်သင်ခန်းစာထဲမှာပါတဲ့တည်ယူပို့ဆောင်ရေးရင်များဆိုတဲ့စာပိုင်လေးကိုဒီချက်ထိုက်နဲ့အတူဖတ်ကြည့်ကြရအောင်เนาะဟုတ်ဒီလေးတို့ရေအခုနားကဒီချက်ထိုက်ကလေးလေးတို့ကိုတည်ယူပို့ဆောင်ရေးရင်များဆိုပြီးတော့လေးလေးတို့ရဲ့ပတ်ဝန်းကျင်မှာထိတွေ့ရတဲ့အဲတည်ယူပို့ဆောင်ရေးရင်တွေအကြောင်းကိုချက်ထိုက်ကပြောသွားတာเนาะခုရင်လေးကြောင်းထပ်ပြီးတော့နောက်ရင်လေးနှစ်ခုထပ်ပြီးရမယ်เนาะဒါကတော့ကလေးတို့အပြင်မှာလည်းမြင်ပူးနိုင်မှာပဲเนาะဒါဆိုလို့ရှိလို့ရှိရင်ရဟတ်ရင်လေးဟုတ်ပြီเนาะရဟတ်ရင်ကြားလို့ရှိလို့ရှိရင်เนาะကလေးလေးတို့ရဲ့ပတ်ဝန်းကျင်မှာကလေးလေးတို့ကမြင်တော့မြင်လည်းပဲမြင်ရနိုင်တယ်လို့ခဏခဏလည်းမြင်ပူးနေတာလည်းဖြစ်ကောင်းဖြစ်နိုင်မှာเนาะဒါကိုရဟတ်ရင်လို့ခေါ်ပါတယ်ဒါကိုလေးရင်ပြန်လို့ခေါ်ပါတယ်ဒါတွေဟာရင်မျိုးစားတွေเนาะဒါကမီးရထားပါအော်ဒါလေးကိုပြောချင်တာကလေးဟာလေးကကြတော့လေကလေးလေးတို့ဒီအရင်တော့อ่ะပေါ့เนาะဟိုးရင်ခက်ကလူသားတွေอ่ะအတိတ်တော့အရင်ခက်ဆိုလို့ရှေးခက်ကိုပြောတာမဟုတ်ဘူးเนาะကလေးလေးတို့ဒီရင်တွေမပေါ်ခင်ရင်တွေကိုအသုံးနှဲတဲ့အချိန်ကာလတော့อ่ะတောရွာတွေပါဆိုလို့ရှိရင်နွားလဲတွေကိုပဲအသုံးပြုပြီးတော့လူတွေဟာတည်ယူပို့ဆောင်ရေးတွေကိုပြုလုပ်ကြပါတယ်။နေရာကနေတနေရာတရွာကနေတရွာကိုခီးသွားတဲ့ခါကျရင်နွားလဲနဲ့သွားကြပါတယ်။အဲ့တော့ရာတရွာကနေတရွာစပါးတွေအဲပဲတွေပြောင်းနေကောက်ပဲသီးနှံတွေကိုတည်ဆောင်သွားတဲ့ခါကျလို့ရှိရင်လေနွားလဲနဲ့ကိုအသုံးပြုပြီးတော့ပဲတနေရာရဲ့တနေရာကိုသွားကြပါတယ်နော်။အဲ့တော့ကလေးလေးတို့ကိုရေလိုက်ကခုနကအဲကလေးတို့မြင်ဘူးတွေ့ဘူးတဲ့ဟာတွေကိုပြောခဲ့တာဒီနွားလဲကိုကြတော့တချို့ကလေးလေးတွေကတော့မြင်ဘူးလိမ့်မယ်နော်တချို့ကလေးလေးကတော့နွားလဲကိုကလေးတို့နေ့စဉ်အိမ်ပတ်ဝန်းကျင်မှာတွေ့ဘူးနေတာလည်းဖြစ်ကောင်းဖြစ်နိုင်တယ်နော်အဲ့တော့နွားလဲဟာဆိုလို့ရှိရင်တော့ဒီခေတ်ကာလမှာတော့သုံးတဲ့အဲနေရာဒေသတွေကနဲတော့နေသွားပါပြီနော်ညသောအဖြစ်ကတော့အဲကားတွေကိုအသုံးပြုလာကြတာများတယ်ကုန်ပစ္စည်းတွေကိုတနေရာနဲ့တနေရာတည်ဖို့တဲ့အခါကြောင့်ဖြစ်နော်ဒီအဲ့တော့နွားလဲကိုတော့တုံးတဲ့နေရာတော့လက်ရှိမှာတော့မတော့မရှိတော့တာမဟုတ်ဘူးเนาะကလေးလေးတို့ရှိသေးတယ်เนาะဒါလေးอ่ะကလေးလေးတို့ကိုဒီလိုက်ကသိရပြီရတာเนาะဟာနွားလဲပါရဟရင်ဒါလေးဒါလေးလေးရတာလေဒါလှော့ွားတဲ့လေးเนาะဟိုဆက်နဲ့မောင်းတဲ့တင်မောလေးရှိသေးရဲ့เนาะကလေးလေးဒါကတော့ကောင်းเนาะဒီအဲ့ဆိုရင်ဒါလေးကိုဖတ်ကြည့်ကြရအောင်เนาะစာပိုင်ထဲမှာစာအုပ်ထဲမှာပေးထားတဲ့စာပိုင်လေးတည်ယူပို့ဆောင်လေးရှင်ညာတဲ့မြန်မာနိုင်ငံ၌တဲ့တနေရာမှတနေရာသို့ဆက်သွယ်သွားလာရရင်လွယ်ကူချုံးဝိတ်စီရန်အတွက်ရင်မျိုးမျိုးကိုအသုံးပြုကြသည်တွေ့ရနော်ကလေးလေးတို့တစ်ခုပြောထားမယ်နော်စာဖတ်တဲ့အခါကြလို့ရှိလို့ရှိရင်လေအဖြတ်အတော့မှန်အောင်ဖတ်ပါနော်ချက်တော့မှန်ဖို့ဟာအရေးကြီးပါမယ်နော်ဒီချက်ထိုက်ဖြတ်တော့ဒီမှာခြေလိုက်ချားထားပေးရတွေ့လားစကလုံးတစ်စုနဲ့တစ်စုလေးတွေ့လားမြန်မာစာမှာမြန်မာစာကိုရေးတဲ့အခါကြလို့ရှိရင်လေဒီလိုမျိုးပုံစုလေးတွေကိုခြားပြီးရရေးပေးလို့နော်အဲ့ဒါဆိုလို့ရှိလို့ရှိရင်ကလေးလေးတို့ရဲ့မြန်မာစာရေးနေရမှန်ကန်ပါလိမ့်မယ်တချို့တွေကမခြားပါအောင်နော်တခုဆက်ပြီးစကားဟိုစာရေးကိုအဖြတ်တောင်းမှုရှိပဲနဲ့ဆက်ပြီးရေးသွားတာအဲ့တော့မြန်မာစာမြန်မာစကားဟာလေစကားပြောတဲ့အခါပဲဖြစ်ဖြစ်စာဖတ်တဲ့အခါပဲဖြစ်ဖြစ်အဖြတ်တောင်းရှိမယ်နော်ဒါကလေးလေးတို့ဟိုဘာဘာသာစကားကိုပဲသင်ယူပါစေဒါဟာသိပြီးသားဟုတ်တယ်နော်အဲ့တော့ကိုကမြန်မာစာကိုသင်ယူပြီးဆိုလို့ရှိရင်မြန်မာစာဟာအတန်ဒီအတန်ထားမှန်ရမယ်အဖြတ်အတော့မှန်ရမယ်ဆိုတာတော့ကလေးလေးတို့ဒါအခြေခံသဘောတရားနားလေသဘောပါနော်အဲ့တော့ဒီတိုင်းနောက်တစ်ခေါက်ထပ်ပြမယ်နော်မြန်မာနိုင်ငံ၌တနေရာမှတနေရာသို့ဆက်သွယ်သွားလာရရင်လွယ်ကူချုံးဝိစီရဲ့အတွက်ဟောတွေ့လားဒီတိုင်းမဖြတ်တော့ဘူးတောက်လျှောက်ဆိုသွားတာနော်လွယ်ကူချုံးဝိစီရဲ့အတွက်ရင်းမျိုးမျိုးကိုအသုံးပြုကြပါသည်ဟုတ်ပြီနော်သူဖြတ်ထားတဲ့နေရာပဲခြေလိုက်လိုက်ဖြတ်သွားတာနော်နောက်တစ်ခေါက်ထပ်ထပ်ပြမယ်နော်မြန်မာနိုင်ငံ၌တနေရာမှတနေရာသို့ဆက်သွယ်သွားလာရရင်လွယ်ကူချုံးဝိစီရန်အတွက်ရင်းအမျိုးမျိုးကိုအသုံးပြုကြ။အော်မြန်မာနိုင်ငံမှာဆိုရင်တော့တနေရာကနေတနေရာကိုသွားလာဆက်သွယ်သွားလာဆက်သွယ်သွားလာဖို့အတွက်လွယ်ဆက်သွယ်သွားလာတဲ့နေရာမှာလွယ်ကူချုံးဝိစီကိုတွက်ရင်းအမျိုးမျိုးကိုအသုံးပြုကြရတယ်။မြန်မာနိုင်ငံမှာမှမဟုတ်ပါဘူးနော်ကလေးလေးတို့တခြားဘယ်နေရာဒေသဘယ်နိုင်ငံမှာပဲဖြစ်ဖြစ်ဟုတ်ပြီနော်ကဘာကြီးရဲ့ဘယ်နေရာမှာပဲနေထိုင်ပါစေကဘာကြီးရဲ့ဘယ်နေရာမှာပဲရှိနေပါစေအဲ့တော့ကဘာကြီးရဲ့တနေရာကနေတနေရာကိုဘာကြီးထဲမှာရှိတယ်နော်နေရာဒေသတွေရဲ့နေရာမှတနေရာကိုသွားမယ်ဆိုလို့ရှိရင်လွယ်လွယ်ကူကူချော့ချော့မဝွင့်နဲ့ဆက်သွယ်သွားလာဖို့အတွက်ဆိုရင်ဒီချက်တိုင်းတို့လူသားတွေဟာရင်းအမျိုးမျိုးကိုအသုံးပြုကြဟုတ်ပြီနော်ကားနဲ့သွားလို့ရတဲ့နေရာဆိုရင်ကားနဲ့သွားမယ်တင်မောစီပြီးတော့သွားမှရောက်မဲ့နေရာဆိုရင်တင်မောစီပြီးတော့ဗျ။ဟ
อ๋อดีใจไหมมียะท้าซีบี้แล้วตั้วยามะเนี่ยแล้วมียะท้าซีบี้ตั้วมั้ยเลี้ยงเมียซีบี้แล้วตั้วยามายောက်แม่เนี่ยဆိုရင်เลี้ยงเมียซีบี้แล้วตั้วเดี๋ยวเนาะအဲ့တော့အဲ့ဒါကြောင့်မို့လို့တနည်းအားတနည်းအဓိကတော့ตั้วยี้ลายပေါ့ตาก็တော့ခလေးလေးတို့ရဲ့လွယ်ပူဖို့အတွက်ကိုပဲဒီရင်တွေကိုလူသားတွေကတိထွင်ခဲ့ကြတိထွင်ကြเนาะအဲ့တော့နောက်ဆုံးရွာတွေမှာဒီကားမရှိဘူးမียะท้าမရှိဘူးအဲလေးရင်ပြန်မရှိဘူးလေးမရှိဘူးဆိုတော့အဲရွာမျိုးလိုနေရာမျိုးတွေမှာနှွားလဲရှိလို့ရှိရင်လဲနှွားလဲစီးပြီးတော့တကြရာကနေတရွာကိုစီးပြီးတော့သွားကြအဓိကတော့ဆက်သွယ်သွားလာတဲ့အခါခྱི་သွားလာတဲ့အခါလွယ်ကူချောင်းဝိမဲ့လူမပြန်ပန်းစေဘူးလူကိုတက်တောင့်တက်တာဖြစ်စေဖို့အတွက်ဆိုပြီးတော့ဒီရင်အမျိုးမျိုးတွေကိုလူသားတွေကအသုံးပြရတာရင်တော့အဲ့ဒါတွေမရှိတဲ့အချိန်တုန်းကလူတွေကခြေကျင်သွားရတာလေတက်လေးလေးခြေလင်သွားရတယ်အမြင့်ရှိတော့မြင့်စီးပြီးသွားရတာပေါ့အမေဒီမြင်းစီးပြီးသွားလို့ရှိရင်မြင်းကမြင်းပေါ်မှာထိုင်ရတာတက်တောင့်တက်တာမဖြစ်စေဘူးလေကားပေါ်မှာထိုင်ရတယ်ဟုတ်တယ်နော်အော်မြင်းမစီးရလို့လမ်းလျှောက်သွားရမယ်ဆိုလို့ရှိရင်လူသားတွေကခြေရောက်တွေညောင်းတာကိုခြေရောက်တွေကိုက်ဟုတ်တယ်နော်အဲ့တော့ကားကျော်ဆိုရင်ကားစီးပြီးသွားရင်ကားပေါ်မှာတက်တောင့်တက်တာလေးထိုင်သွားလို့ရတယ်မြင်းထားစီးသွားလဲဒီတိုင်းပဲဟုတ်တယ်အဲ့တော့အရင်အထက်တော့ပို့ပြီးတော့ခန္ဓာကိုယ်လူသားတွေပို့ပြီးတော့လွယ်ကူအဆင်ပြေချောင်းဝေးအောင်ဆက်သွယ်သွားလာနိုင်အောင်တက်တောင့်တက်တာဖြစ်အောင်ဆိုပြီးတော့ဒီရင်အမျိုးမျိုးတွေကိုအသုံးပြုကြအောင်အဲ့ဒါကိုမှတ်ထားပါเนาะအသုံးပြုတဲ့ခရီးလမ်းမှာဆိုရင်ဒါဘယ်လမ်းတွေကိုအသုံးပြုလဲဆိုတော့အရှိမရှိလိုက်ပြောခဲ့လေကားကဘယ်မှာပဲမောင်းလို့ရကားလမ်းပေါ်မှာပဲမောင်းလို့ရဟုတ်တယ်เนาะမီးရထားကမီးရထားလမ်းပေါ်မှာပဲမောင်းလို့ရပါဟုတ်တယ်เนาะအဲ့တော့မီးရထားလေပေါ်မှာပြန်လေရင်လေရင်မြန်ကြီးလို့ဆိုလေထဲမှာပြန်လို့မရဘူးလေအလေးရင်မြန်ကရတော့ကုန်းပေါ်မှာတော့သူသွားတယ်လေကုန်းကုန်းကုန်းလမ်းချက်သူရဲ့လေရင်လမ်းချောင်းလမ်းပေါ်မှာတော့သူသွားတယ်ဒါပေမဲ့အချိန်တန်တာပါလားပြောသူကပြန်တန်းပြီးတော့သွားတယ်ရင်လူစားမှုပြန်ပြီးသွားမှာအဲ့တော့ခီးသွားတဲ့ခါကျရင်လမ်းနေပွဲတယ်ခင်ဗျာအဲ့တော့ဆက်ဖတ်ကြည့်မယ်နော်အသုံးပြုသောခီးလမ်းများမှာတဲ့ဘာလမ်းနေလဲဆိုရင်ကုန်းလမ်းခီးရေလမ်းခီးဒီချောင်းခီးတို့ဖြစ်ပါသည်တဲ့ဟောဒါဆိုလို့ရှိရင်ခီးကဘလန်းခီးကဘယ်နှလမ်းရှိရလဲကုန်းလမ်းခီးရဲ့ရေလမ်းခီးရဲ့လေချောင်းခီးရဲ့တော့နောက်မှနောက်ပိုင်းကျရင်ဆက်မယ်နော်ကုန်းလန်းခီးကြတော့ဘယ်ရင်နေသွားတယ်ရေလန်းခီးကြတော့ဘယ်ရင်နေသွားတယ်လေချောင်းခီးကြတော့ဘယ်ရင်နေသွားလဲဆိုတော့နောက်ပိုင်းအောင်အဲ့တော့အသုံးပြုတဲ့လမ်းချောင်းတွေရောခီးလန်းချောင်းတွေရောမှတ်ထားပေးပါနော်အသုံးပြုသောခီးလန်းချောင်းများမှာကုန်းလန်းခီးရေလန်းခီးလေချောင်းခီးတို့ဖြစ်ဟုတ်ပြီနော်အဲ့အဲ့ဒါဆိုလို့ရှိရင်ဆက်ဖတ်ကြည့်မယ်နော်အသုံးပြုသောတဲ့ရင်များတွင်တဲ့ဒီသောက်ဒီပုံတရံအမျိုးမျိုးရှိဒီကိုတွေ့ရသည်တဲ့ဟောအတုံးပြုသောရင်များတဲ့ဒီသောက်ဒီပုံတရံအမျိုးမျိုးရှိဒီကိုတွေ့ရသည်ဆိုတော့တဲ့လေဟိုကားကိုဟိုတိဆောက်ထားတဲ့ပုံတရံနဲ့မီးထားကိုပုံတိဆောက်လာတဲ့ပုံတရံချင်းမတူဘူးလေနော်အဲ့တော့ကုန်းလမ်းပေါ်မှာသွားမဲ့ရင်မျိုးစားကိုသူ့လမ်းနဲ့လိုက်ဖက်တဲ့ရင်မျိုးစားပုံတရံအတိုင်းဆောက်ပါတယ်တိဆောက်ပါတယ်အဲ့တော့မီးထားလမ်းပေါ်မှာသွားမဲ့မီးရထားကိုမီးရထားလမ်းချောင်းပေါ်မှာသူနဲ့ကိုက်ညီမှုရှိတဲ့ပုံစံမျိုးကိုတိဆောက်ရဒီတိုင်းနဲ့လေထဲမှာပြန်မဲ့လေရင်ပြန်ကိုလေထဲမှာပြန်နိုင်လောက်မဲ့ပုံတံမျိုးနဲ့တိဆောက်ရဟုတ်တယ်နော်ဟိုကားကိုလေရင်ပြန်လို့ပြိုးဆောက်ထားတိဆောက်ထားလို့ရှိလို့ရှိရင်လေရင်မျက်စိရဲ့အမြင်ကြီးရဘလောက်နေရာတွေကျေယူလိုက်မလဲလေရင်တောင်ပန်ကြီးရအရှိရေကြီးထွက်အဲ့တော့ကားလမ်းပေါ်မှာပဲလေရင်ကားလမ်းကားတောင်ပန်းအချင်းချင်းတိုက်ပြီးတော့ပဲအဲ့မှာခကြီးကရောက်မှာမဟုတ်ဘူးလေဟုတ်တယ်မလားဟုတ်တယ်တော့မျက်စိထဲမြင်ကြည့်နော်ခလေးလေးတို့ခလေးလေးတို့အဲ့လိုမျက်စိထဲမြင်တတ်အောင်ခြေလိုက်ကြတော့မျက်စိထဲမြင်တော့မှစာကိုတင်ယူလေးလာရတာဟာတွေးလို့ရတာအဲမျက်စိထဲကိုမမြင်သေးဘူးဆိုလို့ရှိရင်လေအုံနောက်ထဲမှာလည်းပုံမပေါ်သေးဘူးခလေးလေးအဲ့ဒါမျက်စိထဲမမြင်သေးတာဟာအုံနောက်ထဲမှာပုံမပေါ်သေးတာအုံနောက်ထဲကိုမရောက်သေးတာအော်အုံနောက်ထဲကိုမရောက်သေးလို့ရှိရင်ခလေးလေးတို့ဆက်ပြီးတွေးခေါ်လို့မရအောင်တွေးလို့မရအောင်စကလုံးကလုံးပေါ်ဖြစ်ဖြစ်ဘာသာဝင်ဖြစ်စာသားတွေပဲဖြစ်ဖြစ်ဘာအကြောင်းရေးထားလဲဆိုတော့အဲ့တော့မျက်စိထဲကိုမြင်အောင်ကြည့်ပါနော်မျက်စိထဲကိုမြင်မှအုံနောက်ထဲကိုရောက်မှာမြင်ပုံပေါ်ကြည့်ပါအဲ့တော့သူ့နေရာလမ်းချောင်းနဲ့ကိုက်ညီတဲ့ပုံတံတန်းနေနဲ့တိဆောက်ကြအဲ့အသုံးပြုမဲ့ရှင်ပေါ့နော်ဒီအဲ့ဒါဆိုရင်ဂျင်းလေးကိုတိဆောက်ထားတဲ့ပုံတံတန်းများသည်တဲ့ဒီမှာဆက်ဖတ်ကြည့်မယ်နော်ရင်များဤတဲ့တိဆောက်တိပုံစံများသည်အဖဲကြောင့်ကွဲပြားခြားနာကြသည်တဲ့ဟောဒါတော့စဉ်းစားကြပါနော်အဲ့တော့ရင်းနေကိုတိဆောက်တဲ့ပုံစံတွေကဘာကြောင့်ကွဲပြားနေရလဲဟုတ်တယ်နော်ကလည်းကားပုံစံလေးဖြစ်မီးရထားလည်းမီးရထားပုံစံကားပုံစံနဲ့မီးရထားတိဆောက်ထားတဲ့ပုံစံနဲ့မတူဘူးဒီတိုင်းပဲသင်းမောတိဆောက်ထားတဲ့ပုံစံနဲ့
ကလေးတီဆောက်ထားတဲ့ပုံစံလေးကရေထဲမှာသွားရတာကြီးအတူတူเนาะကလေးလေးတို့အဲ့တော့ဒီလိုတီဆောက်တဲ့ပုံစံအချင်းချင်းဘာကြောင့်ကွဲပြားနေရတာပါလဲဆိုတော့ဟိုဒီတိုင်းကနောက်တစ်ပတ်သင်ခန်းစာမှာဆက်ပြီးတော့ကလေးလေးတို့ကိုပြောပြမယ်เนาะဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲကလေးလေးတို့ကလေးလေးတို့ရေပညာသင်ယူတဲ့နေရာမှာဉာဏ်ပညာတွေထူးချော်ထက်မြက်ကြပါစေเนาะဒီချက်ထားရဲ့သင်ခန်းစာလေးနောက်တစ်ပတ်ကျရင်ပြန်ဆက်ပါမယ်เนาะအဲ့တော့နောက်တစ်ပတ်ဟာပို့ပြီးတော့စိတ်ဝင်စားစရာကောင်းပါလိမ့်မယ်เนาะဒီနေ့ဟာဘာကြောင့်ပုံတံတန်တိဆောက်တဲ့ပုံတံတန်ဒီကွဲပြားခြားနာရတာလေဆိုတဲ့အကြောင်းကိုဒီထိုင်ကနောက်တစ်ပတ်သင်ခန်းစာမှာဆက်ပြီးတော့ပြောပြမယ်เนาะအဆွေလေးလေးတို့ရေနောက်တစ်ပတ်အဲဒီချက်ထားရဲ့ဒီလိုကြာနေတဲ့ရရှိသေးတာပေါ့เนาะမြန်မာစာတော့နောက်တစ်ပတ်မှသင်အဲ့တော့တောက်ကြနေ့ပြန်ပြေးပါမယ်เนาะ